မြန်မာနိုင်ငံမှာကျင်းပခဲ့တဲ့ Miss Grand Myanmar 2024ပြိုင်ပွဲမှာကလေးကမတရားမှုတွေပြုလုပ်ခဲ့တဲ့ Mr. Nawat ရဲ့အကြောင်းတွေကိုအားလုံးဖော်ထုတ်လိုက်တဲ့အလှမယ်မိမိမဖြစ်ခင်မှာ Miss Grand Myanmar တတဲမဖြစ်ခင်မှာတိလားနောက်တယောက်လူဖြစ်တယ်အဲ့ဒီချိန်မှာစာရွက်စိတ်မောမှာပေးလိုက်တယ်ပေးတဲ့ချိန်မှာပပတမျိုးအင်ဂျီမင်္ဂလာပါပရိသတ်ကြီးရေအလားမယ်မိမိကတော့ Miss Grand Myanmar 2022ရဲ့အလားမယ်တယောက်ဖြစ်ပြီး Miss Grand International 2022ပြိုင်ပွဲမှာလည်းဝင်ရောက်ရှင်ပြိုင်ခဲ့သူဖြစ်ပါတယ်။ထိုင်းမြန်မာကဗျာမလေးဖြစ်ပြီးတော့အရန်ကိုရိုးသားပွင့်လင်းကချစ်စရာကောင်းတဲ့မိမိကိုတော့ပရိသတ်တွေအားလုံးကချစ်ခင်ခဲ့ကြပါတယ်။ဒါအပြင်အလားမယ်မိမိကဂျူနီယာညီမတွေဖြစ်တဲ့အလားမယ်နီနီလင်းအိမ်နဲ့အလားမယ်သဲဆူငိမ့်တို့အတက်ကိုလည်းနောက်ကနေအမြဲတမ်းပံ့ပိုးပေးနေတဲ့စီနီယာအမတယောက်အနေနဲ့တာဝန်ကြီးခဲ့သူတယောက်လည်းဖြစ်ပါတယ်။ပြီးခဲ့တဲ့ရှပိုင်းအတွင်းမှာကျင်းပပြုလုပ်ခဲ့တဲ့ Miss Grand International 2024ပြိုင်ပွဲမှာဆိုရင်လည်းမြန်မာနိုင်ငံကိုစားပြုအနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့အလားမယ်သဲဆူငိမ့်ကိုသူမတတ်နိုင်သမျှအကုန်လုံးပံ့ပိုးပေးခဲ့တာဖြစ်ပြီးပွဲပြီးတဲ့အချိန်မှာတော့မထင်မှတ်ထားတဲ့ကိစ္စတွေဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။အလားမယ်မိမိကတော့အခုလက်ရှိမှာ Miss Grand International ရဲ့အဖွဲ့အစည်းနဲ့စာချုပ်သက်တမ်းမကုန်သေးပေအလုပ်တွေဆက်လက်လုပ်ကိုင်နေရသူဖြစ်ပါတယ်။ဒါကြောင့်မလို့ဖြစ်ပေါ်ခဲ့တဲ့ပြဿနာတွေအားလုံးချထဲမှာမိမိကနေတတ်အောင်နေနေတဲ့သူတယောက်ဖြစ်ပြီးဆရာထူးကိုလည်း MGI Organization ဘက်မှလည်းမျက်နှာမပြတ်အောင်ရပ်တည်နေသူတယောက်ဖြစ်ပါတယ်။အခုတခါမှဆိုရင်တော့အလားမယ်မိမိကအလားမယ်သဲဆူငိမ့်ကိုရွေးချယ်ခဲ့တဲ့ Miss Grand Myanmar 2024ပြိုင်ပွဲနဲ့ပတ်သက်ပြီး Mr. Nawat ကိုယ်တိုင်စီမံခဲ့တာကြောင့်ပြိုင်ပွဲရလဒ်တွေပြောင်းသွားတဲ့အကြောင်းကိုပရိသတ်တွေအားလုံးသိအောင်ပုံပွင့်လင်းလင်းချပြလာခဲ့တာပဲဖြစ်ပါတယ်။ Miss Grand Myanmar 2024ပြိုင်ပွဲမှာတော့အလားမယ်သဲဆူငိမ့်ကဝင်းနာဆုကိုရရှိခဲ့တာဖြစ်ပြီးအလားမယ်မြင့်မြတ်မိုးက First Runner Up ဆုကိုရရှိခဲ့တာလည်းဖြစ်ပါတယ်။အဆိုပါပွဲမှာတော့ကိုပိုင်ဟန်အနေထားတစ်ခုရှိနေပြီးတော့အဆဆရရပြေဆုံးခဲ့တဲ့အလားမယ်မြင့်မြတ်မိုးကိုဝင်းနာရမယ်လို့ပရိသတ်တွေကခန့်မှန်းခဲ့ကြပေမယ့်အလားမယ်သဲဆူငိမ့်ကိုဝင်းနာဆုပေးခဲ့တာလည်းဖြစ်ပါတယ်။အမှန်တကယ်ပွဲကျင်းပတဲ့အချိန်မှလည်းမြင့်မြတ်မိုးကိုခရောင်းပေးဖို့အတွက်ရွေးချယ်ထားပေမယ့် Mr. Nawat ကမြင့်မြတ်မိုးကိုမကြိုက်ဘူးသဲဆူငိမ့်ကိုပဲခရောင်းပေးဖို့အတွက်ရွေးချယ်ပေးပါဆိုပြီးတော့တောင်းဆိုခဲ့တာကြောင့်အဖြေကိုပြောင်းလဲခဲ့ရတာဖြစ်တယ်လို့မိမိကပြောကြားခဲ့တာပဲဖြစ်ပါတယ်။Mr. Nawat ကတော့အဆိုပါပွဲစဉ်ကလေးကသဲဆူငိမ့်ကိုရွေးချယ်ခဲ့ပြီးသဲဆူငိမ့်ကအလားလားရှိတဲ့ကလေးတယောက်ဖြစ်သလို Miss Grand International 2024ပွဲမှာလည်းသူ့အနေနဲ့သဲဆူငိမ့်ကိုအထိုက်အတန့်ဆုံးစုတွေပေးအပ်သွားမှာဖြစ်တယ်လို့ထူးအပ်လွင်ကိုအဲ့ဒီအချိန်ကလေးကမလုံးတွေပေးပြီးတော့ဗုဒ္ဓင်ပေးဖို့အတွက်တောင်းဆိုခဲ့တာဖြစ်တယ်လို့လည်းမိမိကပြောကြားသွားခဲ့တာဖြစ်ပါတယ်။မဖြစ်ခင်မှာ Miss Grand Myanmar တဲမဖြစ်ခင်မှာတိလားနောက်တယောက်လူဖြစ်တယ်အဲ့ဒီချိန်မှာစာရွက်စိတ်မောမှာပေးလိုက်တယ်ပေးတဲ့ချိန်မှာပပတမျိုးအင်ဂျီလာဆွဲပြောလေမိမိနောက်တယောက်ရရှင်တယ်ဟာသူဘသူရရှင်တယ်ပပဘသူရရှင်တယ်ဟိုတယောက်ယူမယ်လေတမျိုးကြည့်လိုက်ဘယ်တယောက်လဲစိတ်ထဲမှာဟိုတယောက်လားအင်ဂျီပါရောင်းတယ်ဆိုတော့ပပပြောဟိုတယောက်လေဟိုတယောက်ပဲယူမယ်တမျိုးကြည့်လိုက်တယ်ဟာတမီးအကြိုက်ရတော့တမီးညီမတက်တက်လည်းအရင်ချစ်လို့ဆိုတမီးအကြိုက်ဆိုတော့ပပပြောအဲ့တရားဝယ်ယူမယ်အဲ့တရားဝယ်ယူမယ်ဆိုတော့โอเคတမီးဆရာသူပြောဆရာသူပပနာမဟိုတရားယူမယ်လက်ဘယ်တရားလဲဟိုတရားဟာအရင်အော်ပါလေဒါဆိုပြန်ပြန်လဲရမယ်ပေါ့နော်ပြန်လဲဆိုတော့ဆရာသူကလည်းလဲလဲမလဲရှင်ဟာလဲလဲမလဲရှင်ဒါပေမဲ့